ဒီနေ့ရထုံးစံအတိုင်းပဲပေါ့ဗျာ။ဗျာဒီအောင်မစသေးပေမဲ့ဒါချက်စီတင်းရဲ့အဓိကကစားသမားလေးအဖြစ်ဒါနာဂတ်မှာပါဝင်မယ်လို့ယုံကြည်ထားကြတဲ့အက်စတဘွန်ဝီလီယံကတော့အခုချိန်မှာ sprain ankle injury ရရှိခဲ့တယ်လို့သိရတယ်။အဲသူနောက်ဆုံးကစားခဲ့တဲ့ပွဲစဉ်မှာဒီဒဏ်ရာကိုရရှိခဲ့တာဖြစ်ပြီးတော့ဒီဒဏ်ရာအတိမ်နဲ့ပတ်သက်ပြီးတော့ဆစ်ဆင်းမှုတွေကိုတော့ပြုလုပ်ဖို့ပြင်ဆင်နေပြီလို့သိရပါတယ်။ဆိုတော့အက်စတဘွန်ဝီလီယံဒီအနာဂတ်မှာအများကြီးထွန်းတောက်နိုင်မဲ့ player ပြင်ချက်စီတင်းကိုအများကြီးပတ်မိုးပေးနိုင်မဲ့ player တစ်ယောက်ဖြစ်သတ်မှတ်ထားတာဖြစ်တယ်။injury တွေကချက်စီကစားသမားတွေနဲ့အရန်ကိုရင်းနှီးတဲ့အနေအထားမျိုးဖြစ်ပြီးတော့ပြီးခဲ့တဲ့ရာသီအားဆိုလို့ရှိရင်လည်း injury တွေကြောင့်ပဲချက်စီအသင်းနေနဲ့အများကြီး struggle လုပ်ခဲ့ရတယ်အထူးသဖြင့် Mauricio Pochettino ကြီးခဏခဏအော်ခဲ့တယ်လို့ပေါ့နော်သူကပဲအားလုံးက why me အပြစ်ပြောနေကြတယ်တကယ်တကယ်နဲ့အသင်းရဲ့ injury ကိုလည်းကြည့်ကြပါဦးမညာဆိုပြီးတော့ပေါ့နော်ဆိုတော့ injury ကစားသမားတွေများတဲ့အခါမှာသူတို့ရဲ့ဒီ form ကအစပေါ့နော် formation ကအစပြောင်းရတဲ့အနေအထားမျိုးလေးလည်းရှိတယ်ပေါ့နော်ဆိုတော့အခု Esteban Willian ရဲ့ဒဏ်ရာကလည်းအရင်ကြီးမပြင်းထန်ပါစေလို့ပဲကျွန်တော်တို့တောင်းဆုပြုရပါပါတစ်ဖက်မှာလည်းကျွန်တော်တို့ရဲ့ကိုယ်နဲ့ကစားသမားဖြစ်သူ Enzo Fernandez ကအဲလက်ရှိရင်ဆိုင်နေရတဲ့ပြဿနာနဲ့ပတ်သက်ပြီးသူ့အဖေပေါ့နော် Enzo Fernandez တော့မဟုတ် Enzo Fernandez ရဲ့အဖေကပြောခဲ့တာတစ်ခုရှိတယ်မှတ်ချက်တစ်ခုပေးခဲ့တယ်အဲ့ဒါပါလဲဆိုတော့ Enzo ကအခုချိန်မှာအရန်ကိုသူစိတ်မကောင်းဖြစ်နေတယ်အဲ့မှာထပ်ပြီးတော့သူဒီဟိုတောင်းပန်မှုတွေအများကြီးပြုလုပ်ခဲ့ပေမဲ့အသင်းသားတစ်ယောက်ပေါ့နော်သူရဲ့အသင်းပေါ်တစ်ယောက်ပေါ့ဘာသူလဲဆိုတော့သူနာမည်တက်မပြောပေမဲ့ Wesley Fofana လို့တော့ယူဆဆိုတော့သူ့ရဲ့အသင်းပေါ်တယောက်ကသူသွားပြီးတော့သူတောင်းပန်နေတဲ့ဂျာကပဲဆိုရှယ်မီဒီယာမှာသူ့ကိုပြန်ပြီးတုံ့ပြန်ချက်တွေလုပ်ခဲ့တယ်လို့အဆိုဖာနန်ဒက်ရဲ့အဖေဖြစ်တဲ့ရာဟူဖာနန်ဒက်ကပြောကြားခဲ့တာဖြစ်ပါတယ်ဆိုတော့ဒါကြောင့်လည်းပြောရပါဗျာတချို့ကတငယ်ချင်းဆိုပေမဲ့လည်းခွင့်ရရတဲ့အခါမှာပေါ့နော်မကြိုက်တာမကြိုက်တာပေါ့ဒါပေမဲ့တငယ်ချင်းဆိုပြီးရှောမပေးဘူးပို့ဖိတဲ့ဘဲတွေလည်းရှိတယ်ပေါ့နော်ဆိုတော့အဲ့လိုအနေအထားမျိုးလို့ကျွန်တော်သိရတယ်အရှိမဖာနန်ဒက်ကတော့တော်တော်လေးဒါသူ့ရဲ့အပြစ်ပေါ်ဗျာတော့သူ့ရဲ့လုပ်ရတဲ့ပတ်သက်ပြီးတော်တော်လေးစိတ်မကောင်းဖြစ်နေတဲ့အပိုင်းတွေတော့ရှိရလို့သိရပါတယ်ဒါလည်းအများဆုံးဖြစ်ရှင်းနိုင်ပါစေလို့ပဲကျွန်တော်အနေနဲ့တောင်းဆုပြုရပါပါဒီတစ်ဖက်က FIFA အနေနဲ့လည်းဒီဗီဒီယိုနဲ့ပတ်သက်ပြီးတော့ investigation တွေတော့စပြီးလုပ်နေပြီလို့သိရတယ်အန်ဆိုဖာနန်ဒက်တယောက်တည်းတော့လည်းမဟုတ်ပါဘူးဗျာတကယ်တော့တခြား player အချို့လည်းပါပါတယ်ဒါပေမဲ့လည်းဖာနန်ဒက်ကပဲပို့ပြီးတော့ကောင်းကြီးသွားတဲ့အနေအထားမျိုးတော့ကျွန်တော်ဖြစ်ပါတယ်တစ်ဖက်မှာလည်းကျွန်တော်တို့ရဲ့ဒါအရင်ကအချစ်တော်ကစားသမားဖြစ်တဲ့ကြွက်ကလေးပါကြွက်ကလေးကဒါအားလုံးဒီအတိုင်း sorry club ကိုချက်စီနေနဲ့ရောက်ချပြီးတဲ့အချိန်အခု premier league club အသင်းတွေဖြစ်တဲ့ west ham united အသင်းကတော့ကြွက်ကလေးကိုပြန်ပြီးခေါ်ဖို့စိတ်ဝင်စားနေလို့သိရပါတယ် west ham အနေနဲ့လက်ရှိမှာဒီ sorry club အသင်းထံကိုငွေတက်တောက်ချောပြုလုပ်နေပြီးတော့လက်ရှိထွက်ပေါ်တဲ့တင်ရဆိုလို့ရှိရင်တော့ပေါင်42သန်းဝန်းကျင်နဲ့angolo canning ကိုခေါ်ယူနိုင်မဲ့အနေအထားမျိုးမှာရှိနေလို့ကျွန်တော်သိရပါတယ် angolo canning ကိုယ်တိုင်ကလည်း premier league ကိုပြန်လာဖို့အတွက်စိတ်ဝင်စားမှုရှိတယ်ဘာပြောပြောပါဝဆန်းဆိုတာပြိုင်ပတ်အသင်းဆိုပေမဲ့လဲเนาะလန်ဒန်မြို့ကပြိုင်ပတ်အသင်းချင်းတူပေမဲ့လဲကျွန်တော်ရဲ့ကြွက်ကလေးကိုပြီးမြောက်နေ့မှာပြန်မြင်ရမယ်ဆိုရင်လဲကျွန်တော်ကတော့ပြန်ပြီးတော့တွေ့မြင်လို့ပါတယ်တစ်ဖက်မှာတော့ကျွန်တော်ရဲ့ဒီကိုယ့်လက်ကစားသမားဖြစ်သူဂလာဂါကိုချက်စီတင်းနေနဲ့ရောင်းချနိုင်ခဲ့မယ်ဆိုလို့ရှိရင်ဂလာဂါရဲ့နေမှာပြန်ပြီး replacement လုပ်ဖို့အတွက် Fuan ရဲ့ကိုယ့်လက်ကစားသမားဖြစ်သူ Andre Parreira ကိုစိတ်ဝင်စားနေလို့သိရပါတယ် Andre Parreira ဟာဒီဂလာဂါနေမှာ replacement လုပ်ဖို့အတွက်အကောင်းဆုံးကစားသမားဖြစ်တယ်လို့ယုံကြည်နေတယ်ဒီစားသမားကလည်းဒီလိုပါပဲဗျချက်စီးသင်းနေတဲ့ပေါင်သန်း40ကျော်လောက်အသုံးပြုရမယ့်အနေအထားမျိုးမှာတော့ရှိတယ်အသက်အရွယ်အားဖြင့်28နှစ်အရွယ်ရှိပြီဖြစ်ပြီးတော့ဘရာဇီးလ်နဲ့ဖူအန်နိုရဲ့အတက်ကင်ဘီဖီကစားသမားပေါ့နော်ဒါပေမဲ့လည်းအေးပေါ့ဒါချက်စီးကလည်းဂလာဂါကိုတော့အရင်ဆုံးပြီးအောင်တော့ရှင်းထုတ်ရမှာဖြစ်တယ်ပေါ့နော်ဂလာဂါကိုရှင်းထုတ်နိုင်မှာပဲဒီကိစ္စကဆက်ပြီးတော့စဉ်းစားလို့ရမယ့်အနေအထားမျိုးဖြစ်ပါတယ်ဒီလိုမျိုးကျွန်တော်ရဲ့ channel တွေမှာချက်စီးသတင်းအကြောင်းအရာလေးတွေကိုပုံမှန်တင်ဆက်နိုင်ဖို့အတွက်ဖတ်တလန်းကနေပါဝင်ကူညီအားဖြည့်ပေးထားတာကတစ်သုံးလုံး online website ကြီးမှာဖြစ်ပါတယ်တစ်သုံးလုံး online website ကြီးမှာမကြခင်ပြန်ဆောက်တော့မယ့်ဘောလုံးပွဲစဉ်တွေအတွက်အသားတို့အကြိုက်ဘောလုံးပွဲစဉ်တွေကိုစော်ကစားလို့ရတဲ့အပြင်ဒါသော game ပေါင်းများစွာကိုလည်းတာထဲမှာစုံလင်စွာနဲ့အသွင်းဝထုံးမှန်စော်ကစားနိုင်ပါတယ်တစ်သုံးလုံး online website ကြီးကိုဆက်သွယ်နိုင်မယ့် phone number တွေကတော့ iba number 39948419339 Telegram နံပါတ်39960332318တို့မှာဆက်သွယ်လို့ရလို့တခြားသောသိကျင်တာတွေမေးမြန်းနိုင်ဖို့အတွက် Telegram Channel Telegram Link နဲ့ Website ရဲ့ Link တွေကိုလည်းကျွန်တော်ရဲ့ Comment Box ထဲမှာထည့်သွင်းပေးထားပါတယ်။ဒါ့အပြင်ကျွန်တော်စီကနေတိပြီးတော့ Account တစ်ဖွင့်မယ်ဆိုရင်လည်း150ရာခိုင်နှုန်းအထိ Bonus တွေပေးနေသလိုနေ့စဉ်နေ့တိုင်းလည်း Website မှာမျိုးမျိုးသော Special Promotion တွေပေးနေတာကြောင့်တခြားသော Website တွေနဲ့မတူတဲ့တစ်သုံးလုံး Website မှာယုံကြည်စွာနဲ့စောင့်စားနိုင်မှာကြောင့်ဒိန်းကောင်းပါလိုက်ချင်ပါတယ်ခင်ဗျာ။ကျွန်တော်ကို Support ပေးတဲ့တစ်သုံးလုံး Online Website ကြီးကိုလည်းကျေးဇူးများတင်ရှိကြောင်းပြောကြရင်ကျွန်တော်ကိုလည်း Support ရင်း Game Link ကစားရင်ဖြစ်ချင်တယ်ဆိုရင်တော့ဒီ website ကိုအများဆုံး join ဖို့အတွက်အတင်းကောင်းပါလိုက်ပါတယ်။ Rossi ကတီးတဲ့အကြောင်းကိုလည်းပြောပြအောင်ပြောပြီး bonus တွေကိုအရယူလိုက်နော်။တပတ်မှာတော့ Jory ရဲ့ကိုသမားဖြစ်သူ Kabarisa Balaga ရဲ့
သတင်းလေးနဲ့ညီကုန်းချုပ်ချင်တယ်အဲ့ဒါကတော့ကမ်ဘာရီဇာဘလကာကိုအရုပ်ဒီတိုင်းရီယယ်မက်ဒရစ်နဲ့ sorry ကလပ်အသင်းဖြစ်တဲ့လက်ဒီဟတ်ပေါ့နော် LD ဟတ်အသင်းကစိတ်ဝင်စားနေဆိုပြီးတော့အတန်တွေထွက်နေတဲ့အချိန်မှာအခုနောက်တဲ့သတင်းအရာတော့ LD ဟတ်အနေနဲ့ဆက်လက်ပြီးကပ္ပရီစာဘလကာကိုခေါ်ယူဖို့အတွက်ဂျိုးမန်တော့မဟုတ်ဘူးလို့သိရတယ်။အထူးသဖြင့်သူတို့ရဲ့ဟိုအသစ်ခန့်လိုက်တဲ့ Twitter သစ်ကကပ္ပရီစာဘလကာကိုခေါ်ယူမဲ့အနေထားကိုဟိုသဘောမတူဘူးပေါ့ဗျာ။ဆက်သွားဖို့အတွက်သဘောမတူတဲ့အနေထားမျိုးဖြစ်တဲ့အတွက်ကပ္ပရီစာဘလကာကိုခေါ်ယူဖို့ LD ရသစ်ဘက်ကတော့ဂျိုးမန်မှမဟုတ်တော့လို့ကျွန်တော်သိရပါတယ်။ဆိုတော့ Real Madrid နဲ့ဘာဆက်ဖြစ်မလဲဆိုတော့ပဲဆက်ကြည့်ရတော့မှာဖြစ်တယ်။ချက်စီဘက်ကလည်းသူ့ကို out of plan ပုံစံမျိုးထားရတာဖြစ်တဲ့အတွက်တေချာပေါက်သူကတော့အသင်းပြောင်းမှဖြစ်မယ်။ဒီတဲမှာတော့ LD ဟတ်မပါဝင်တော့ဘူးလို့ကျွန်တော်တို့မှတ်ယူလို့ရတာပဲဖြစ်ပါတယ်။ဒါကြောင့်ဒီကိစ္စမှလည်းကျွန်တော်ပြောပြချင်တဲ့ Chelsea သတင်းအကြောင်းအရာတွေပါ။ဆုံးဒီကြည့်ရှုအားပေးကြတဲ့ညီကိုအားလုံးကျေးဇူးများတင်ပါတယ်။အားလုံးပဲ see you next video ပါခင်ဗျာ။